မျက်လုံးကိုမပိုက်ပါနဲ့မျက်လုံးကိုပိုက်လို့လမ်းကြောက်လို့ရှိရင်ဘူးကောင်းဘူးပြီးတော့လေးတတ်တယ်မျက်လုံးကိုမပိုက်ပါနဲ့ခြေကိုလေးတော်လောက်ပဲကြည့်ပါကြည့်ပြီးတော့မှကြွားရှင်တဲ့စိတ်ပထမဆုံးဖြစ်ပေါ်လာလိမ့်မယ်တတိထားလိုက်ပါကြွားရှင်တဲ့စိတ်ဖြစ်ပေါ်လာတဲ့တပြိုင်တည်းပဲတစ်ခုတည်းပဲမှတ်ပါစိတ်ကိုစားပြီးတော့မှတ်လိုက်ကြွားခြင်းတဲ့စိတ်ကြွားခြင်းတဲ့စိတ်ဖြစ်ပေါ်လာတဲ့တပြိုင်တည်းပဲစိတ်တစားဝါယောတက်ဆိုတဲ့စိတ်ကြောက်ဖြစ်တဲ့ဝါယောကအောက်ခြေထောက်ကနေပြီးတော့တောင်းပြီးတော့တွန်းလာလိမ့်မယ်တွန်းလာတော့ရှေ့ပမိုးတွေအပေါ်ကိုထောင်းပြီးတော့တက်လာလိမ့်မယ်ရှေ့ပမိုးထောင်းပြီးတော့တက်လာကိုကြွားတယ်လို့ဆိုပါတယ်စိတ်ကြောဖြစ်တဲ့ကြွားစိတ်တရားဝါရောတဲ့လှုပ်ရှားမှုအဲ့ဒါကိုကြွားတယ်လို့မှတ်ပါအပတ်ကြီးကအဲ့မှာသတိနဲ့စိတ်နဲ့ကြွားတဲ့နေရာမှာမြင်နေရမှာရှိနေရမှာပြီးတော့မှလှမ်းခြင်းတဲ့စိတ်ပေါ်လာလှမ်းခြင်းတဲ့စိတ်ကိုသိလိုက်လှမ်းခြင်းတဲ့စိတ်ကြောက်လှမ်းတာပဲလှမ်းတယ်ဆိုတော့ခြေပမိုးခြေပေါ်ကတကူလို့ခြေကိုထိုးလာတယ်လှမ်းတယ်လို့ဒီနေ့စိတ်ကိုဆွေးမှတ်တာပြီးတော့မှချက်ရှင်တဲ့စိတ်ပေါ်လာတယ်ရှင်ဘွားကိုမြေကြီးကိုကြားမြင်ကိုရှားရှင်တဲ့စိတ်ပေါ်ရင်ရှားတယ်ရှားတယ်ရှားတယ်လို့ပြီးအများမသိပါနဲ့သုံးချက်ကိုသိအောင်ရအောင်ပြီးပါယောဂီဒီမှတ်စိတ်ပြီးယောဂီရဲ့မှတ်စိတ်ပြီးအဲဒီသုံးချက်ပေါ်မှာတည်နေရမယ်ကြွားရှင်တဲ့စိတ်ကြွားခြင်းလေးစိတ်ကြောကြွားတာပဲလှမ်းခြင်းလေးစိတ်ကြောလှမ်းတာပဲရှားခြင်းလေးစိတ်ကြောရှားတာပဲရှားခြင်းလေးစိတ်ကြောရှားတာပဲလှမ်းခြင်းလေးစိတ်ကြောလှမ်းတာပဲကြွားခြင်းလေးစိတ်ကြောကြွားတာပဲကြွားခြင်းလေးစိတ်ကနာတရားပဲကြွားလိုက်တာကရုပ်တရားပဲဒီလိုမှတ်ရမှာလားဆိုဒီလိုမမှတ်ရပါဘူးလှမ်းခြင်းလေးစိတ်ကနာတရားပဲလန္တာကယုတ်တရားပဲဒီလိုလေးမမှတ်အောင်ရှားခြင်းလေးစိတ်ကနာရှားတာကယုတ်ဒီလိုမမှတ်အောင်ဘာယုတ်ဒီဒီယုတ်နာရှိပြီသားပဲအထုမှတ်စရာမလိုဘူးယောဂီမှတ်ရမှာကသင်ရှားတဲ့အာယုံကိုမှတ်ရမှာဖြစ်တဲ့အတွက်ကြွားတယ်ကြွားတဲ့နေရာမှာတတိနဲ့စိတ်နဲ့တစ်ထပ်ချင်းဖြစ်ပါစေလှမ်းတယ်လှမ်းတဲ့နေရာမှာသတိနဲ့စိတ်နဲ့တစ်ထပ်ကြည့်ဖြစ်ပါစေ။ရှားတယ်။ရှားတဲ့နေရာမှာသတိနဲ့စိတ်နဲ့တစ်ထပ်ကြည့်ဖြစ်ပါစေ။ဖြည်းဖြည်းမှန်မှန်လေးလျှောက်ပါ။သတိမပါဘဲမမှတ်ပါနဲ့။သတိလွတ်တော့တဲ့တပည့်လေအဲ့ဒီနေရာမှာပြန်ရက်။သူများတော့လည်းသောပါစေ။အဲ့ဒီမှာရက်ရက်ပြီးတော့ပြန်ပြီးတော့သတိဆွေ။သတိဆွေပြန်မှတ်။ဒီဘက်ထက်ကိုရောက်လာလို့ရှိရင်ဒီဘက်ထက်မှာမတည့်ရလားရတဲ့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 မှလားပြီးတော့ခန္ဓာကိုလေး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 မှလားဖြည်းဖြည်းလေးလေးလေးပြီးတော့ကြာရလားရတဲ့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 မှလားမှပြီးတော့ကြွားတယ်လှမ်းတယ်ရှားတယ်သုံးချက်ကြိုက်ရောမှအထူးတကူသတိထားဖို့ကဇာမတ်စဉ္ညာချက်မှတ်နေတဲ့အချိန်မှာမျက်လုံးကိုကိုကြည့်ကြည့်ကြည့်ဘေးကိုနာကိုလက်ရတဲ့ဝင်ကြည့်ရဘူးရှေ့ကိုလေးတော့ခန်းမြတ်လောက်ကြည့်ပြီးတော့မှတ်ပါစကားမပြောရဘူးရေလုံးကိုကိုကြည့်ဒီကြည့်မကြည့်ရဘူးလက်ကိုဟိုလုံးဒီလုံးမလုပ်ရဘူးဟိုကဲဒီကဲမကဲရဘူးဘာကြောင့်လဲသမာဓိပြတ်တော့မှဆိုမှတ်နေတဲ့သမာဓိအပြတ်မခံပေးနဲ့သေသေးချာချာမှတ်ပါကဲစပြီးတော့မှတ်နေပါပြီပတိကိုသာပတိကိုကြွားတဲ့နေရာမှာသာမမြန်စေနဲ့
ဖြည်းဖြည်းလေးလျှောက်မာသံပြဲပွေးလုံးနေတာမဟုတ်ဘူးဖြည်းဖြည်းလေးလေးမှတ်ယူမစိတ်ပါဘတ်မစိတ်မပါဘဲခြေထောက်ကိုမနှမ်းနဲ့ခြေထောက်ကိုသိပ်ကြည်ကြည်လေးမနှမ်းနဲ့သိပ်ပြီးတော့သိပ်သိပ်လေးမနှမ်းနဲ့ပုံမှန်တိုင်းမမှန်ကလေးသာကြည်ကြည်ဆန်းမြန်တော့လေးအရင်ငယ်ဖြစ်တတ်တယ်ခြေလမ်းကိုသိသိလမ်းပြန်တော့နေပဲလေးတော့တယ်ခြေလမ်းကိုသိပြီးလည်းမသိစေနဲ့သိပြီးတော့လည်းမကြည့်စေနဲ့မြန်လေးမမြန်စေနဲ့ညာတော့လေးသတိလွတ်တော့တယ်ခြေတော့ကြည်ကြည်စမ်းပြန်တော့လေးဒိင်းလေဖြစ်တယ်သိပြီးတော့စိတ်စိတ်ကလေးစမ်းပြန်တော့လေးလေးတော့တယ်သတိထားပြီးတော့သေသေးရမှသာအပြည့်ပါအောင်ဒီနေ့တို့စေပါမက်ဆေ့အပြည့်မှတ်နေတဲ့ယောဂီကပမာတိတက်လာမှာပါပဲအပြည့်မှတ်ပါတရှက်မှမလွတ်စေနဲ့မက်ဆေ့ထဲမှာစိတ်ကြည်နေစိတ်ဟိုရောက်ဒီရောက်မရောက်တော့ဘူးအဲ့ဒါပမာတိပဲဧကကတပမာတိလို့ခေါ်ကြွားတယ်မြန်တယ်မြန်တယ်မမြန်စက်နဲ့ကြွားတယ်မြင်လိုက်ဖြည်းဖြည်းလေးမြင်ကြွားတဲ့နေရာမှာသတိလှမ်းတယ်လှမ်းတဲ့နေရာမှာသတိနဲ့စိတ်ရပါပါစေဖြည်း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 ရှားတယ်ရှားတဲ့နေရာမှာသတိနဲ့စိတ်နဲ့ပါပါစေနေနေချင်းတော့ပွေးပြီးတော့ယူလိုက်စမ်းစမ်းကြည့်မရှောင်းလိုက်ဖြည်းဖြည်းလေးမှန်မှန်လေးရှောင်းကြွားတယ်လှမ်းတယ်ရှားတယ်ဘုန်းကြီးဒီကပြင်ပိနေတဲ့အတိုင်းကဲ့ညော်လို့ကြွားတယ်လှမ်းတယ်ရှားတယ်ကြွားတဲ့နေရာမှာမြဲမြဲဆဆကြီးမကြွားနဲ့ပတိနဲ့ဆွေးပြီးတော့စိတ်ထဲမှာဆွေးအောင်မတက်လှမ်းတယ်လှမ်းတဲ့နေရာမှာမြဲမြဲဆဆကြီးမကန်းနဲ့ပတိနဲ့ဆွေးပြီးတော့မတက်လမ်းတဲ့နေရာမှာစိတ်ကိုသတိနဲ့ကပ်ပြီးတော့ပါပါစေ။ရှားတယ်။ရှားတဲ့နေရာမှာသတိနဲ့စိတ်နဲ့ကပ်ပြီးတော့ပါပါစေ။တစ်ချက်မှမလွတ်စေနဲ့။ကိုင်းရောက်တာမှတ ကိုယ်ပဲထက်ကိုရောက်လို့ရှိရင်မတရားလည်းတန်းပြီးတော့မသိနဲ့မတရားပြီးတော့ရတဲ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 ့လို့မှပြီးတော့လေးတယ်ဆိုလေးချင်တယ်လေးချင်တယ်လေးတယ်လေးတယ်လေးတယ်ဒီဒီဘက်ကိုမျက်နှာမူလာလို့ရှိရင်မတခဏရလားရတဲ့ရတဲ့ရတဲ့မှပြီးတော့မှကြွားတယ်လမ်းတယ်ရှားတယ်တုံးချက်ကဲညီအောင်မှပါမကဲညီသိဘူးဆိုရင်ပြမှကဲညီအောင်မှရအောင်မှသင်္ချာချောက်ပြီးတော့မှတ်တယ်ကမ္မထာသီသမာဓိအမတန်ဖြစ်လို့ပါလေသမာဓိအားနည်းတဲ့ယောဂီတွေသင်္ချာချောက်ပြီးတော့မှတ်ရင်သမာဓိရလို့ပါလေဖြည်းဖြည်းပမာန်ကလေးသာမှတ်ပါမဒီနဲ့စိတ်ကိုဆွေးကပ်အောင်မှတ်ပါမတ္တိအာယုံအပေါ်မှာသတိနဲ့စိတ်ဆွေးကပ်နေပါစေမတ္တိအာယုံကခြေဆန်းပဲလမ်းတိုင်းလမ်းတိုင်းမှာသတိနဲ့စိတ်နဲ့ဆွေးမြေကပ်အောင်မှတ်ပါကြွားတယ်သတိနဲ့စိတ်လမ်းတယ်သတိနဲ့စိတ်ရှားတယ်သတိနဲ့စိတ်တစ်ထပ်ကြည့်ကြအောင်မှတ်ကြွားကြနဲ့တတိနဲ့စိတ်နဲ့တစ်ခါတစ်ထပ်တိကြတရားမှတ်တယ်ဆိုတာဒီတက်မှတ်ရတယ်။လမ်းတာနဲ့တတိနဲ့စိတ်တစ်ထပ်တိကြရအောင်။ရှားတာနဲ့တတိနဲ့စိတ်တစ်ထပ်တိကြရအောင်။ကဲ့ညင်ဗလာကြည့်။မကဲ့ညင်အဲ့ဒါရပ်ပြီးတော့ပြန်မှတ်။မှတ်တဲ့အခါအလိုတကြီးမမှတ်ရဘူး။လမ်းတဲ့အခါမြန်မြန်ဆန်ဆန်ကြီးမလမ်းရဘူး။
ဖြည်းဖြည်းနဲ့မှန်မှန်ရှင်းလန်းကိုစိတ်ပြီးတော့မတန်းပါလားအလွန်ကြေးပြီးတော့လည်းမတန်းပါလားခါတိုင်းလှမ်းနေသေးအတိုင်းလှမ်းပါလမ်းကျကဒုပလေးဝင်နေကိုယ်လှမ်းလိုက်စပြီးတော့မလှမ်းလားခါတိုင်းလှမ်းနေတဲ့အတိုင်းပဲပုံမှန်တိုက်လှမ်းပါတတိမြဲပါစေဆန္ဒမစောရဘူးဆန္ဒစောလို့ရှိရင်ခေလမှတော့တယ်မစိတ်ရောတော့တယ်မစိတ်ဘာပဲမနိုင်အောင်ဒါကြောင့်တရားမတည်ယောဂီတွေဆန္ဒစောပြီးတော့မနှမ်းပါဘူးသတိနဲ့စိတ်နဲ့ပါအောင်မှတ်ပါသတိနဲ့စိတ်နဲ့ကန့်နေအောင်မှတ်ပါဘယ်ပေါ်မှာကဲရမလဲလမ်းတဲ့နေရာမှာကြွားတဲ့နေရာမှာကဲရမယ်လမ်းတဲ့နေရာမှာကဲရမယ်ရှားတဲ့နေရာမှာကဲရမယ်သတိနဲ့စိတ်နဲ့မြေဥစ္စာမှတ်ပါတခြားမှတ်ပါရောက်ရင်လက်ကိုနောက်ပိုက်လို့လည်းမှတ်နေတယ်ခြေပိုက်လို့လည်းမှတ်တယ်နောက်ပြေးရလည်းမှတ်လို့ရတယ်လက်ကိုနောက်ထားရလည်းမှတ်လို့ရတယ်ခြေကိုပိုက်ပြီးတော့ထားရလည်းမှတ်လို့ရတယ်တွေးလောက်ကြည့်တော့မှတ်ပါလားလူတွေကောင်းကြီးနဲ့တူတော့လို့ရင်ကြံကမ္မတ္တတွေဆိုတာဒီတရားအထုတ်တာထက်ထိုင်ပြီးတော့အထုတ်တာထက်သမာဓိရလို့ဘာကြောင့်သမာဓိရလို့တလေသူကအာယုံစူးစမ်းမှုအပြည့်ဝသိတာအာယုံစူးစမ်းမှုအပြည့်ဝမသိရင်ရင်းရိုက်ပြီးတော့ပေါ့မှာပေါ့လေးပြီးတော့ပေါ့မှာဒါရောကြွားတဲ့နေရာမှာအာယုံစူးစမ်းမှုလမ်းတဲ့နေရာမှာအာယုံစူးစမ်းမှုရှားတဲ့နေရာမှာအာယုံစူးစမ်းမှုအာယုံစူးစမ်းမှုအာကောင်းတဲ့အတွက်ပမာတိတွေဖြစ်လာတယ်စိတ်တည်ငြိမ်မှုကိုရလာစိတ်တည်ငြိမ်မှုကိုရမှာမက်ဆရာအာယုံမက်စိတ်ထင်ချလာမက်စရာအာယုံကပါလေကြွားတယ်ဆိုတဲ့အာယုံကမက်စရာအာယုံပဲလမ်းတယ်ဆိုတဲ့အာယုံကမက်စရာအာယုံပဲရှားတယ်ဆိုတဲ့အာယုံကမက်စရာအာယုံပဲကြွားလမ်းရှားမမြန်စင်တော့မမြန်စင်တာစိတ်ဆန္ဒစိုးရင်ရှေ့ကိုရှေ့ထောက်အလိုလိုညပြီးတော့မြန်တတ်တယ်ဆန္ဒမစုံတာဖြစ်ဖြစ်လေးလေးကြောက်ဒါစက္ကန့်လောက်အတွင်းမှာကြွားလှမ်းချအာဂဇာပြည့်ပြည့်နေတာမဟုတ်ဘူးမာသွန်ပြည့်နေတာမဟုတ်ဘူးတရားမှတ်နေတာဆန္ဒမစိုးရဘူးဖြည့်ဖြည့်ကလေးမှမှပတိထင်ရှားလာစိတ်ထင်ရှားလာမစိတ်ထင်ရှားလာဖြည့်ဖြည့်ကလေးမှမှပတိထင်ရှားလေမစိတ်ထင်ရှားညံညံပတ်ရည်ပတိမထင်ရှားဘူးမစိတ်မထင်ရှားဘူးမစိတ်ထင်ရှားအောင်ဖြည်းဖြည်းလေးလေးမှတ်ပါခြေတော်ကိုစိတ်ပြီးတော့မဖန်တတ်တော့ခါတိုင်းမှ
လမ်းသွန်းနေတဲ့အတိုက်ပဲတော့ပါသိပြီးတော့အားဆိုင်ပြီးတော့ခေါင်းကမထမ်းတာခေါင်းကမမထမ်းတာခန္ဓာကိုတင်းပြီးတော့မထမ်းတာလက်ကိုအောက်ကိုဆွေးချပြီးတော့မနေတာထားမြေတဲ့အတိုက်အားပါသွန်းမြေတဲ့အတိုက်တော့ပါခါတိုက်လိုပဲသွန်းနေကြတယ်ပေါ်ပါလမ်းနေကြတိုက်လမ်းပါပုံမှန်တိုက်လို့ပါပုံမှန်သဘာဝအတိုက်ပါမှတ်ပါခြေထောက်ကိုစိတ်ပြီးတော့မမှန်နဲ့ရေကြွေးပြီးတော့အပေါ်ကိုပြင်းပြီးတော့မှတ်ပါအလံကိုမကြည့်စေနဲ့အလံကိုစိတ်ပြီးတော့မမှန်နဲ့ခါတဲ့လမ်းတွေကြတဲ့ပဲလူတယောက်ရဲ့သွားနေကြတဲ့ပဲတော့ပါမစိတ်သာအဓိကအရေးကြီးပါလက်စီပိုက်ပြီးတော့မမှတ်ပါလားလက်စီဖွင့်ပြီးတော့မှတ်ပါရေလုံးကိုပိုက်ပြီးတော့မမှတ်ပါလားရေလုံးကိုဖွင့်ပြီးတော့မှတ်ပါခေါင်းကိုအောက်ဆက်ပြီးတော့မမှတ်ပါလားခေါင်းမူတက်ပြီးအေးသေးထားပြီးတော့မှတ်ပါခေါင်းကိုအောက်ဆက်ပြီးတော့မှတ်ပါလားရဲလုံးကိုမှိတ်ပြီးတော့မှတ်ပါလား။အိုကြီးကြီးကြီးအမှတ်ပါလား။ယောဂီသည်မတ်ဆရာအာယုံပေါ်မှာမတ်စိတ်ကြအောင်မှတ်ပေးပါ။မတ်ဆရာအာယုံကကြွားတယ်။မတ်ဆရာအာယုံကြွားတာကိုသိတာမတ်တိစိတ်ပဲ။လမ်းတယ်မတ်ဆရာအာယုံပဲ။လမ်းတာကိုသိတာမတိစိတ်ပဲရှားတယ်မတ်ဆရာအာယုံပဲရှားတာကိုသိတာမတိစိတ်ပဲမတ်ဆရာအာယုံမတိစိတ်မတ်ဆရာအာယုံမတိစိတ်တရားမှတ်တယ်ဆိုတာဒီမတ်ဆရာအာယုံနဲ့မတိစိတ်မတ်ဆရာအာယုံနဲ့မတိစိတ်အပေါ်မှာတရားမှတ်ရတာဖြစ်ပါမတ်ဆရာအာယုံမရှိပဲမဲ့လို့မရဘူးမတိစိတ်တခုတည်းတမဆရာအာယုံမရှိဘူးမဲ့လို့မရဘူးဒါကြောင့်ယောဂီသည်မဆရာအာယုံကိုမတိစိတ်နဲ့ပြီးနေမှာမဆိတ်ပြီးဖြည်းဖြည်းမမမပါအလောသုံးစိတ်မပါနာခြေဆန်းကိုသိသိလေးမပတ်ပါခြေထောက်ကိုကြည်ကြည်လေးမှတ်ပါလား။သွားနေကြပုံမှန်တိုက်တာမစိတ်ဘူးပါ။ကြွားတယ်။ကြွားတဲ့နေရာမှာတပါးလေးပြရမယ်။လမ်းတယ်။လမ်းတဲ့နေရာမှာစိတ်တပါးလေးပါအောင်တကြီးနဲ့စိတ်ကတ်ထား။ရှားတယ်။ရှားတဲ့နေရာမှာတပါးလေးပါအောင်တကြီးနဲ့စိတ်ကတ်ထား။တစ်ချက်မှအလုံးပေးပေး။ဒီဒီတန်းတန်းမှတ်ယူပါ။သတ်မှတ်ထားတဲ့ဈေးချန်လမ်းကိုဆုံးအောင်မှတ်ပါ။တပိုက်တစားပြန်လှည့်ပြီးတော့မှတ်ပါလား။ခြေထောက်ကိုပူပြီးတော့မှတ်ပါလား။ခြေပြေးမှမှတ်ပါမဆရာအာယုံနဲ့မသိစိတ်နဲ့ကဲအောင်မှတ်ပါ။ဆန္ဒဆိုရင်ခြေလှမ်းကရှေ့ကိုရောက်မသိစိတ်ကနောက်ရောက်ဖြစ်တတ်တယ်။တခါကခြေလှမ်းကမြန်ပြီးတော့မသိစိတ်ကနောက်ကျတယ်။တခါကမှမသိစိတ်ကခြေရောက်ခြေလှမ်းကနောက်ကျတယ်။ဒါဟာမဆရာအာယုံနဲ့မသိစိတ်နဲ့မကိုက်ညီလို့ပဲ။မကိုက်ညီသေးဘူးဆိုရင်ကိုက်ညီအောင်မှတ်ပေးပါခြေထောက်ကျွားတဲ့ကျွားတဲ့နေရာခြေဖနှောင်းမှာစိတ်ကတ်တာလမ်းတဲ့လမ်းတဲ့နေရာမှာတတိနဲ့စိတ်နဲ့ကတ်တာရှာတဲ့ရှာတဲ့နေရာမှာတတိနဲ့စိတ်နဲ့ကတ်တာ
ုစိတ်ကိုကိုပြန်ကြည့်ပတိနဲ့စိတ်နဲ့ငါကပ်ဗလားနှမ်းတဲ့နေရာနဲ့သတိစိတ်ပါဗလားကြွားတဲ့နေရာသတိနဲ့စိတ်ပါဗလားတစ်ထက်တည်းကြဗလားကြားတဲ့နေရာမှာသတိနဲ့စိတ်တစ်ထက်တည်းပါရဲ့လားမပါသေးဘူးဆိုမကပ်သေးဘူးပေါ့ပေါ့ပါတဲ့ညာလျှောက်ပါဆိုဟိုကြီးဒီကြီးလျှောက်နေတာတို့ကိုဆန်းလက်ဆန်းဆန်းနေတာတို့များတယ်အမှန်ကမြတ်စွာဘုရားကအဲ့လိုလျှောက်ခဲ့တာမဟုတ်ဘူးဝိပဿနာရုံနာတွေပေါ်လာအောင်မဆက်အာယုံမှတ်တိစိတ်မြေအောင်မဆက်အာယုံမှတ်တိစိတ်မြေမှာရုံနာတွေထင်ရှားလာသမာဓိကောက်လာသမာဓိကောက်မှရုံနာတွေထင်ရှားလာဒီလိုမှတ်ခဲ့ကြဖြစ်ပါဒါပေမဲ့တို့ရှင်ယောဂီတို့မှာဓကာယရှေကာယစနေမကြပဲနဲ့မောတိမောတာကိုကြီးဒီကြီးစကားပြောလျှောက်နေတာဈဉ္ဇံကမ္မထမပေါ်ဘူးအဲ့ဒါအညောင်းပြေညာပြေလျှောက်နေတာဘာတကယ်ကိုတရားအပြည့်ဝနဲ့လျှောက်တယ်ကမ္မထမဖေဟာကတရားအထုတ်တဲ့ယောဂီတွေကိုထိုင်လို့သက်သက်အထုတ်ခဲ့ကြမဟုတ်ပါဘူး။ဤရဘုလေးပါးထဲမှာထိုင်လို့အထုတ်နိုင်တယ်။မัจจယပြီးတော့အထုတ်နိုင်တယ်။ဇင်းချန်လန်းချက်ပြီးတော့အထုတ်နိုင်တယ်။လေးလျောက်ပြီးတော့အထုတ်နိုင်တယ်လို့ဤရဘုလေးပါးဖြင့်တရားအထုတ်ခိုက်တာစေနိုင်ထိုင်နေမှတရားမဟုတ်ဘူးငါးနိုင်ထိုင်နေမှတရားမဟုတ်ဘူးထိုင်တာကတခြားပဲတရားရှုမှတ်တဲ့စိတ်ကတခြားပဲရှုမှတ်တဲ့စိတ်မမှန်ပဲငါးနိုင်ပဲထိုင်တဲ့စေနိုင်ပဲထိုင်တဲ့သဘာဝမကြတဲ့အလုံးဖြစ်ပါတယ်တရားပေါ်မှာအာယုံမရောက်တဲ့ရှုမှတ်နေတာဖြစ်ပါတယ်ဒါကြောင့်ထိုင်တာကိုဒီလောက်အလေးထားပြီးတော့ရှိမွမ်းမလည်းလားအားကြပါကြမက်ဆရာအာယုံပေါ်မှာမက်စီစိတ်ကြပြီးတော့တရားချွတ်မှတ်ဖို့ဒီအဓိကဖြစ်ပါတယ်ဒါကိုသဘောပေါက်သားလေးပါဉာဏ်ချာချောက်ပြီးတော့ချွတ်မှတ်တဲ့ဒီပြီးဝိပဿနာချွတ်မှတ်တဲ့ဒီမှာသမာဓိအရလွယ်ဆုံးဤဖြစ်ပါလေ။ရှုမှတ်တော့အကောင်းဆုံးဤဖြစ်ပါလေ။သိဉ္ဇံလျှောက်ပါမရလာတဲ့အခါသိဉ္ဇံကမ္မထာရဲ့အရသာကိုယောဂီကောင်းဖို့ပြည်လာပါလိမ့်မယ်။ဘလောက်ကောင်းတယ်ဆိုတော့အာမတုခင်စားတုံးကတော့မလျှောက်ရှင်ဘူးပြင်းတယ်စိတ်လေးတယ်တကယ်တရားတရားချူမှတ်လိုက်တဲ့အခါရင်းသင်းချံကမ္မဋ္ဌာန်းပါပမာတိရလွယ်ဆုံးအကြောင်းညာပေဆုံးအမတန်ကောက်တဲ့ကမ္မဋ္ဌာန်းတို့ဖြစ်နေဆိုတာကမ္မဋ္ဌာန်းရဲ့အရသာပြည်လာပါလိမ့်မယ်ဒါဘုန်းကြီးတို့ကျေးဇူးတော်ရှင်မွန်လာမင်းကွာဇေတဝန်စရောဘုရားကြီးဒီအတိုင်းဘုန်းကြီးတို့ကိုယ်တိုင်အားထုတ်ခဲ့တဲ့အတိုင်းသင်္ဗျပေးနေတာဖြစ်ပါတယ်ဒါလက်တွေ့သင်္ဗျပူရှာတဲ့ဒီပါပဲယောဂီတွေကိုတရားထိုင်အောင်မတပါဂရုမစိုက်ပဲအဓိကမကြည့်ကြပဲလွှတ်ထားတဲ့ဒီမဟုတ်ပါဘူးအဓိကကြည့်ကြပြီးတော့ယောဂီတွေကိုသင်္ဗျနေတဲ့ဒီဖြစ်ပါတယ်ဓမ္မစနစ်ကြမယ်တရားအထုတ်တဲ့ဒီလန့်ပါကလာမယ်လွှတ်ထားလို့မဖြစ်ပါဘူးစနေကြအောင်အမိမခံပြီးတော့သင်ပြပူကြနေတာဖြစ်ပါတယ်